အားလုံးမင်္ဂလာပါကျွန်တော်နာမည်တော့ဆိုပါဒီနေ့မှာတော့ Prusa ကုမ္ပဏီကထုတ်တဲ့ printer တွေမှာအသေးဆုံးလို့ပြောလို့ရတဲ့ original Prusa အကြောင်းကို 3D printer အကြောင်းကို review နေပြောသချင်ပါတယ်ဒီ printer လေးကကျွန်တော်စီကိုရောက်တော့ပြီးတော့စမ်းသပ်ပြီးသုံးနေတာတော့2ပတ်လောက်ရှိပါပြီကျွန်တော်စင်တဲ့အချိန်ကျတော့သူ့မှာလာတဲ့ version က semi assembly version နဲ့လောက complete kit လို့မျိုးလောကတစားစီလာတဲ့ version ဆိုပြီးရှိတဲ့အချိန်ကျတော့ complete kit version ကိုပဲတည်ယူစေးတက်တောင်ဆိုပြီးတော့မှာလိုက်ပါတယ်ဒီ complete kit version ဆိုရင်တော့သူ့ရဲ့စင်တဲ့ကြာချိန်ကအကြမ်းမြင်8နာရီကနေပြီးတော့မှ10နာရီကြားမှာရှိပါတယ်လုံးဝအတွေ့အကြုံမရှိတဲ့ printer စင်တော့အတွေ့အကြုံမရှိတဲ့လူတွေဆိုရင်တော့စင်မယ်ဆိုရင်ဒီထက်ပိုပြီးတော့အချိန်ပေးရမှာဖြစ်ပါတယ်ကျွန်တော် review လုပ်ထားတဲ့ original Prusa MK3S Plus ရှိပြီးနောက်ပိုင်းမှာသူ့ရဲ့ printer တွေထဲမှာထပ်ပြီးတော့ဒီ printer ဝယ်ရတဲ့အကြောင်းကတော့ဒီလိုမျိုး MK3S ရှိတဲ့လူတွေဆိုရင်လည်းဒီလို mini က bucket printer နဲ့တခုမှဖြစ်ခဲ့တယ်ဆိုရင်လက်ရှိလုပ်နေတဲ့အလုပ်တွေမပြတ်အောင်ဆိုပြီးတော့ bucket printer တွေနဲ့သုံးကြတဲ့လူတွေရှိတယ်အခုမှစပြီးတော့ printer ကိုသုံးတဲ့အချိန်မှာစကြလက်ချနဲ့သုံးကျင်တဲ့ beginner 3D printer နဲ့ပတ်သက်တဲ့ beginner တွေဆိုရင်လည်းဒီ printer ကိုရွေးချယ်ကြတာဖြစ်ပါတယ်နောက်တစ်ခုကတော့ကျောင်းနေတဲ့ကလူတွေမှာဆိုရင်ကျောင်းသားတွေကို 3D နည်းပညာနဲ့ပတ်သက်တဲ့ဟာတွေတရုပ်ပြတဲ့အချိန်မှာဆိုရင်လည်းဒီ 3D printer ကိုအသုံးပြုပြီးတဲ့အချိန်ကြာရင်လည်းဒီ Prusa mini ကကျောင်းသားတွေအတွက်ရေးချယ်တရားဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဈေးနှုန်းအရဆိုရင်လည်းဒီ Prusa ထဲမှာဈေးနှုန်းအသက်သာဆုံး printer လို့လည်းပြောလို့ရတယ်။တခြား printer တွေနဲ့ရှင်းမယ်ဆိုရင်လည်းသူ့ရဲ့ base quality နဲ့ပေးရတဲ့ဈေးနဲ့ကြတော့ဒီကောင်ကဈေးသက်သာဆုံးနဲ့အကောင်းဆုံးလို့ပြောလို့ရတဲ့အတွက်ဒီ Prusa mini လေးကိုလည်းကျွန်တော်ထပ်မံမှာယူပြီးတော့မှအခု review အနေနဲ့ဘုသူတအနေနဲ့ကျွန်တော်သုံးဆွဲတဲ့အတွေ့အကြုံတွေကိုအခု vlog မှာမျှဝေသွားချင်ပါတယ်3D printer တွေထုတ်တဲ့ ကုမ္ပဏီအများကြီးတွေမှာဒီ Prusa ကဘာကြောင့်နာမည်ကြီးလဲဆိုတော့သူ့ရဲ့ printer နဲ့ပတ်သက်တဲ့အသေးစိတ် guideline ကတခြားကုမ္ပဏီဘယ်ကုမ္ပဏီထဲမှာမဆိုသူကအသေးစိတ် detail ပါပါတယ်ဒီကို printer ဝယ်ယူလိုက်ပြီဆိုတော့ねဝယ်ယူလိုက်တဲ့ printer model နဲ့ပတ်သက်ပြီးတော့သူ့ရဲ့အသေးစိတ် guideline က website မှာလည်းကြည့်လို့ရတယ်သူရဲ့ဝယ်တော့မှတပါးတည်းပါတယ် handbook မှာဆိုရင်လည်းဒီ printer နဲ့ပတ်သက်တဲ့အသေးစိတ်ကိုရေးပြထားတာဖြစ်ပါတယ်ဒီလိုမျိုးရေးတာကဘယ်တခြားဘယ်ကုမ္ပဏီမှဒီလောက်ကြီးရေးထားတာမျိုးအကြံဉာဏ်မရှိဘူးလို့ပြောလို့ရပါတယ်အဲ့တော့ဒီလိုမျိုး printer ကိုအစားဆုံးအသုံးပြုမဲ့ 𝐾 version ကိုဝယ်ယူလိုက်ခြင်းအပြင် guidebook အတိုင်းစောင့်မယ်ဆိုရင်beginner တွေဆိုရင်လည်း printer လုံးအလုပ်လုပ်ပုံကိုအစအနေအဆုံးတိစောက်တဲ့အတွေ့အကြုံနဲ့ဒီ printer ကိုဝယ်ယူခြင်းအပြင်ရရှိသွားမှာဖြစ်ပါတယ်ready made ဆင်ပြီးသားဆိုရင်တော့ကိုက printer ကိုဘယ်လိုသုံးရမလဲဆိုတာပဲသိပြီးတော့ printer ကိုဘယ်လိုစောင့်ရမလဲဆိုတော့အတွေ့အကြုံတော့ရမှာမဟုတ်ပါဘူးအဲ့တော့ 𝐾 version ဝယ်လိုက်တာကတော့ဘယ်လိုသုံးရမလဲဆိုတဲ့အတွေ့အကြုံလည်းရမယ်ဘယ်လိုတိစောက်ရမလဲဆိုတဲ့အတွေ့အကြုံလည်းရသွားမှာဖြစ်ပါတယ် Prusa 3D printer တွေရဲ့နောက်ထပ်အားသာချက်ကတော့ဒီလိုမျိုးအခုဒီမှာကျွန်တော် sample ထုတ်ထားသလိုမျိုးဒီ mini ကိုအသုံးပြုပြီးထုတ်ထားသလိုမျိုး printer နဲ့ထုတ်ထားတဲ့ model တွေကိုတခြား 3D printer နဲ့ထုတ်မယ်ဆိုရင်လည်းမရဘူးလားဆိုတော့ဒီလို quality မျိုးရနိုင်ပါတယ်ရေရှည်မှာဘာဖြစ်တော့ဆိုတော့ဒီလိုမျိုးထုတ်ရင်နဲ့သူ့ရဲ့ထုတ်လိုက်တဲ့ print quality ကတဖြည်းဖြည်းနဲ့ကျသွားတာမျိုးဖြစ်နိုင်ပါတယ်ဒီလိုမျိုးဆိုရင်ကြတော့ဒီလိုမျိုး printer တွေကသူ့ရဲ့ quality ကိုရေရှည်ထိန်းထားနေတာကိုတွေ့ရပါတယ်အဲ့တော့ Prusa ကသူ့ရဲ့ printer ထုတ်သလိုဒီမှာသုံးတဲ့ software ကလည်းသူကိုယ်တိုင်လုပ်တဲ့ software နဲ့ Prusa slicer software ကိုသုံးပါတယ်ပြီးတော့တခြား third party ဒီလိုမျိုး filament တွေကိုသုံးမယ်ဆိုရင်တခြား third party filament တွေသုံးမယ်ဆိုရင်လည်းရပါမယ်သူ့ရဲ့ Prusa ထုတ်တဲ့ Prusa လို့ခေါ်တဲ့ filament ကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်အဲ့တော့ဒီ printer နဲ့ပတ်သက်တဲ့အစားအဆုံးထုတ်လုပ်တဲ့ hardware ကနေ software ကနေအစားအဆုံးသုံးတဲ့ပစ္စည်းတွေအားလုံးဒီသူ့မှာသူ့ရဲ့စနစ်နဲ့ကိုက်ညီအောင်သူကိုယ်တိုင်လုပ်တာဖြစ်တဲ့အတွက်တခြား printer နဲ့ရှင်းမယ်ဆိုရင်သူ့ရဲ့ ecosystem ပို့ပြီးတော့တခြား printer တွေကောင်းတာကိုတွေ့ရပါတယ် 3D printer ကတော့ဘယ်လောက်ကြီးကောင်းကောင်းသူ့မှာတွေ့ကြုံရတဲ့အခက်အခဲလေးရှိမယ်ပြဿနာလေးရှိမယ်ဒီလိုမျိုးရှိပြီဆိုရင်လည်းတခြား printer ကိုရွေးချယ်လိုက်မယ်ဆိုရင်တော့သူနဲ့ပတ်သက်တဲ့အခက်အခဲတွေပါညာဖြည့်ရှင်းပုံဖြည့်ရှင်းနည်းတွေဟာတိတိကျကျရေးထားတာမျိုးတွေ့ရမှာမဟုတ်ပဲね Prusa printer တစ်ခုထဲမှာပဲဒီကိစ္စမှာဘယ်လိုဖြစ်တယ်ဆိုရင်ဘာလုပ်မလဲ power failure ဖြစ်ရင်ဘာလုပ်မလဲဒီ nozzle တွေပိတ်ရင်ဘာလုပ်မလဲဆိုတဲ့ instruction နဲ့ပတ်သက်တဲ့ guideline ကကြတော့ Prusa printer မှာပဲရှိပြီးတော့တခြား printer တွေမှာကြတော့ရှိတဲ့ဟာလည်းရှိမယ်ဒီလိုမျိုး Prusa လို့ပြည့်စုံရေးထားတာမျိုးမရှိပါဘူးအဲ့ဒါတော့ Prusa ကိုရွေးချယ်မယ်ဆိုရင်သူ့ရဲ့brand ကိုရွေးချယ်လိုက်ခြင်းအပြင်နောက်ပိုင်းမှာကိုအခက်အခဲကြုံလာမယ်ဆိုရင်လည်းသူ့ရဲ့ community လည်းကောင်းကောင်းရှိရယ်ပြီးတော့သူ့ရဲ့
Prusa company ရဲ့ technician တွေရဲ့ helpspot ကိုလည်း direct ချက်တင်ဝင်ပြီးတော့ပြောမယ်ဆိုရင်လည်းပို့ပြီးတော့ sporting ကောင်းတာကိုတွေ့ရပါတယ်ဒီ printer ကလည်း original Prusa MK3S လို့ပဲ FDM လို့ခေါ်တဲ့ဒီ filament တွေကို fuse diffusion နည်းနဲ့မှာဒီလိုမျိုးပုံဆောင်အရေးဖြောသွားတဲ့နည်း FDM printer တွေဖြစ်ပါတယ် 3F printer လို့လည်းအကြမ်းမြင်ပြောလို့ရပါတယ် SLA printer နဲ့ရှိရင်ဒီ filament အသုံးပြီးတော့ printer တော့ပို့ပြီးတော့ 3D printer လောကမှာပို့ပြီးတော့အသုံးများတာဖြစ်ပါတယ်ဒီ printer ရဲ့တိဆောက်ပုံကိုကြည့်မယ်ဆိုရင်လည်း Prusa MK3S လို့ပဲ Prusa company က Prusa mini ရဲ့ကြော်ညာထဲမှာဆိုရင်အဓိက selling point ကိုသူ့ရဲ့လောက်အားလုံးနဲ့ MK3S ကိုလည်းရှင်းပြထားတော့တွေ့ရပါတယ်ဈေးနှုန်းအရဆိုရင်လည်း MK3S တစ်လုံးရဲ့ဈေးနှုန်းဒီ Prusa mini နှလုံးနဲ့အကြမ်းမြင့်တူတော့ Prusa mini နှလုံးဝယ်လိုက်မယ်ဆိုရင်ဒီအခုပုံမှာပြထားသလို24နာရီဒီမှာထုတ်တဲ့35 piece လောက်ရှိတဲ့ model တွေကိုထုတ်ဖို့ Prusa MK3S က42နာရီကြာတဲ့အချိန်မှာ Prusa mini က24နာရီနဲ့နှလုံးပြန်ထုတ်မှဆိုရင်24နာရီနဲ့အလုပ်ပြီးသွားမှာဖြစ်ပါတယ်ဒီလိုမျိုးအလုပ်ပို့ပြီးမယ်ဆိုတဲ့အားသာချက်လေးနဲ့သူကတော့ selling point ကိုပြထားတာဖြစ်ပါတယ်သို့တော့လည်းသူ့ရဲ့ print ထုတ်နိုင်တဲ့ model အရွယ်အကြီးစားကတော့9လမ်းမပတ်လေဖြစ်ပါတယ် HAC ဆိုလည်းအမြင့်ဆုံး9လမ်းမ YAC လည်း9လမ်းမ volume ဒီ height ကလည်း Z ကလည်း9လမ်းမပဲဆိုတော့ MK3S နဲ့ရှင်းမယ်ဆိုရင်တော့သူ့ရဲ့ direct တစ်ခါလေးထုတ်မဲ့ print volume ကတော့ MK3S နဲ့ပို့ပြီးတော့သိမှာဖြစ်ပါတယ်သို့တော့လည်းကိုကအဲ့လောက်ကြီးတွေမလို့ဒီလိုမျိုးသူ့ရဲ့ print volume 9လမ်းမအတွင်းမှာပဲဝင်တဲ့ model ထုတ်မယ်ဆိုရင်တော့ဒီ Prusa mini ကတော့ MK3S ကိုကြိုပြီးတော့ရွေးချယ်တာဖြစ်ပါတယ်ဈေးနှုန်းကလည်းပို့ပြီးတော့တက်တာဖြစ်ပါတယ်နောက်တစ်ခုကတော့ printer တွေမှာသူ့ရဲ့ print volume ကိုကျော်သွားပြီဆိုရင်လည်းကျော်သွားတဲ့ model တွေကိုထုတ်ချင်တယ်ဆိုရင်လည်းဒီ software ထဲမှာအပိုင်းဖြတ်ပြီးတော့မှပိုင်းပြီးတော့မှထုတ်မယ်ဆိုရင်လည်းထုတ်တယ်နည်းပညာပါပါတယ်အဲ့လိုမျိုးဆိုရင်လည်းဒီ Prusa mini မှာသူ့တဲ့ print volume ကျော်သွားတဲ့ model တွေကိုလည်း slicer နဲ့အပိုင်းဖြတ်ပြီးတော့မှတစ်ခုချင်းပိုင်းထုတ်ပြီးမှထွက်ပြီးမှပြန်ဆက်မယ်ဆိုရင်လည်းဆက်လို့ရပါတယ် LCD panel ကတော့ Prusa MK3S ပို့ပြီးတော့မှနည်းပညာမြင့်သွားပြီးတော့ color display နဲ့လာပါတယ်ပြီးတော့နောက်ထပ်အားသာချက်ကတော့ဒီမှာ print ထုတ်မယ်ဆိုရင်ကိုထုတ်မဲ့ print file ကိုနာမည်တွေမဟုတ်ဘဲနဲ့ဘာပုံလဲဘာ model လဲဆိုတာကိုဝင်ပြီးတော့ preview ကြည့်လို့ရပါတယ်ဒါလေးကတော့ MK3S မှာကျတော့ကျွန်တော်တို့က 𝐾𝐫 file ကိုလောက်ထားပြီးတော့မှ file name ကိုပဲကြည့်လို့ရမှာဖြစ်ပြီးတော့ဒီမှာကျတော့ file name ရောကိုထုတ်လိုက်တဲ့ file ကဘာပုံလဲဆိုတာကိုလည်း preview ကြည့်လို့ရတော့တခါလေးကျွန်တော်တို့ file မှာထုတ်တာမျိုးရှိတတ်ပါတယ်အဲ့လိုမျိုးဆိုရင်ဒီ Prusa mini မှာကျတော့အဲ့လိုမျိုး file မှာထုတ်တာမျိုးမရှိတော့ဘဲနဲ့ကိုကြည့်ကြတဲ့ print preview ကြည့်လို့ရပါတယ်ဒီဟာလေးကလည်းအားသာချက်ဖြစ်ပါတယ်နောက်တစ်ခုကတော့နောက်ကသူ့ကို control လုပ်တဲ့ဒီ printer ကိုတစ်ခုလုံးကို computer လိုပဲ control လုပ်တဲ့ board ရှိပါတယ် board ကလည်း Prusa MK3 နဲ့ရှင်းမယ်ဆိုရင်တော့ 32bit version ဖြစ်သွားပြီးတော့ Prusa MK3 မှာ 8bit version ဆိုတော့ board ကလည်းပို့ပြီးတော့မြင်ပြီးတော့ software ပိုင်းလည်းအကြမ်းမြင်ပို့ပြီးတော့မြင်သွားလို့ပြောလို့ရပါတယ်ဒါပေမဲ့အားနည်းချက်ကတော့ color printing ထုတ်မယ် MNU2S လိုမျိုး filament နဲ့နောက်က auto chain မဲ့ color unit ကတော့ဒီPrusa MK3 မှာပဲသုံးလို့ရပြီးတော့ mini မှာတော့ချိတ်ဆော့ခင်မပေးထားပါဘူးဒါလေးကတော့အဲ့လိုမျိုးပစ္စည်းထပ်ပြီး upgrade လုပ်ပြီးသုံးမယ်ဆိုရင်တော့ Prusa mini ကိုမရွေးချယ်ရပါဘူးသူ့ရဲ့နောက်မှာ port တွေကိုကြည့်မယ်ဆိုရင် Ethernet port လို့ခေါ်တဲ့ LAN ကြိုးဓာတ်ရိုက်ထိုးလို့ရပါတယ်ထိုးပြီးတော့မှဒီကွန်ပျူတာကြီးကိုကိုယ့်ရဲ့ network ကနေပြီးတော့မှဝင်ပြီးတော့ browser ကနေမှဝင်ပြီးတော့ခိုင်းပြီးတော့မှလှမ်းပြီးတော့ကြိုက်တဲ့ကွန်ပျူတာလုံးကနေဝင်ပြီးခိုင်းမယ်ဆိုရင်လည်းခိုင်းလို့ရအောင်ဒီ Ethernet port လေးထည့်ပေးထားတာဖြစ်ပါတယ်Prusa mini ရဲ့ body form factor ကိုကြည့်မယ်ဆိုရင်အခုလိုမျိုးကိုယ့်ရဲ့ desktop computer စပွဲပေါ်မှာတင်ပြီးတော့အလုပ်လုပ်လို့ရအောင်နေသိငယ်ပါတယ်အဲ့လိုဆိုတော့ကျောင်းသားတွေဆိုရင်လည်းကွန်ပျူတာနဲ့အတူတူ 3D printer နဲ့ပုံမှန် printer သုံးသလိုမျိုးပဲတွဲပြီးတော့သုံးလို့ရပါတယ် print ထုတ်မဲ့ 𝐾𝐫 file တွေက memory stick ထဲမှာထည့်ပြီးတော့ Prusa mini မှာတော့အသုံးပြုရတာဖြစ်ပါတယ်သူ့ရဲ့ဘေးဘက်မှာရှိတဲ့ USB port ထဲမှာထိုးပြီးတော့မှ power ကိုဖွင့်ပါမယ်print ထုတ်တော့မယ်ဆိုတော့ねသူ့မှာပါတဲ့ magnetic sheet ကို print pad လို့လည်းခေါ်ပါတယ်အဲ့ဒီ sheet ကို isopropyl alcohol နဲ့အခုလိုပဲ tissue သို့မဟုတ်အဝတ်စာမှာအရက်ပြန်တုပ်ပြီးတော့မှတန်ရှင်းအရင်ဆုံးဒါထုတ် print ထုတ်တိုင်းလောက်ရပါတယ်လောက်ပြီးတော့မှပြန်ပြီးတော့တက်ပါမယ်တက်ပြီးတော့မှကို print ထုတ်မဲ့ဒီ filament အမျိုးအစားကိုဘေးမှာသူ့ရဲ့ stand မှာဘေးမှာထောင်ထားပါမယ်filament ကို 3D printer အလွယ်တကူဆွဲယူလို့ရအောင်ကတ်တာနဲ့ထိတ်ကအခုလိုပဲချွန်ချွန်လေးညှက်ပေးပါမယ်
filament မထည့်ခင်မှာကိုယ့်ရဲ့ဆက်ကိုထည့်မဲ့ filament အမျိုးအစားလိုက်အိမ်မှာ preheat လုပ်တယ်လို့ခေါ်ပါတယ်အပူကြိုပေးထားပါမယ်လောလောဆယ်နမူနာတော့ PL အမျိုးအစား filament ကိုအခုလိုမျိုးပဲသူသတ်မှတ်တဲ့အပူချိန်ရအောင် preheat လုပ်ပါတယ်သတ်မှတ်ပူချိန်ရောက်တာနဲ့ကိုယ့်ရဲ့ filament ကို PDF feature ထဲမှာအခုလိုပဲထည့်ပါမယ်ကျွန်တော်ဒီမှာတော့ option နဲ့ဝယ်ထားတဲ့ filament sensor လိုက်တက်ထားတော့ filament sensor ဖြတ်လိုက်တာနဲ့အတန်မြည်ပြီးတော့မှတခါတည်းfilament ကဆက်ကျူထဲမှာရှိမရှိပါပြပေးမှဖြစ်ပါတယ်screen က continue နှိပ်လိုက်ပြီဆိုတာနဲ့ကျူထဲမှာရှိတဲ့ filament ကို nozzle ထိတခါတည်းဆွဲသွားပြီးတော့အခု filament ထည့်ထားတဲ့အရောင်လိုင်းမှန်မှန်ကို nozzle ထိပ်မှာကျလာတယ် filament အရေးပျော်နေတဲ့ filament တွေကိုစစ်ဆေးပြီးတော့မှစတင်ပြီးတော့မှ print စထုတ်လို့ရပြီဖြစ်ပါတယ်memory stick ထဲမှာထည့်ထားတဲ့ print 𝐾𝐫 file တွေကိုအခုလိုပဲ screen ကနေ preview ကြည့်ပြီးတော့မှ print ဆိုတာနဲ့ Prusa mini မှာတော့ကိုယ့်ရဲ့ super printer pro က heat bed level ကို bed level ကိုတိုင်းတဲ့အချိန်ကျတော့ MK3S လို့မဟုတ်ဘဲနဲ့16 point ထိတိုင်းပြီးတော့မှ print ထုတ်တာကိုတွေ့ရပါတယ်လက်ရှိကျွန်တော်ဆင်ပြီးတဲ့အချိန်မှာစမ်းသုံးကြည့်လောက်အခု model တွေမှာလည်းအခုမြင်တဲ့အတိုင်းပဲသူ့ရဲ့ print quality ကအရန်ကိုတိကျတယ်အရန်လေးတက်ရက်တယ်flexible ဖြစ်တဲ့ဖုန်းကပါလိုမျိုး Prusa mini နဲ့ထုတ်တဲ့အချိန်မှာလည်း MK3S လို့ပဲထုတ်လို့ရတော့ကိုကတကယ်လို့ 3D printer နဲ့ business လိုမျိုး production လုပ်ချင်တယ်ဆိုရင်လည်းနှစ်ခုပြန်ထုတ်လို့ရတယ်လို့ MK3S ရဲ့ bucket 3D printer တစ်ခုအနေနဲ့လည်းအသုံးပြုလို့ရမှာဖြစ်ပါတယ်Prusa mini မှာအားနည်းချက်ကတော့ power failure လို့ခေါ်တဲ့ထုတ်နေတော့မှမီးပြတ်သွားတယ်ဆိုတာနဲ့အစအဆုံးပြန်ထုတ်ရမယ့်ပြဿနာလေးရှိပါတယ်ဒီချက်ကတော့တော်တော်ကြီးမကြိုက်တယ်ကျွန်တော်တို့နိုင်ငံအနေနဲ့ဆိုရင်တော့မီးခဏခဏပြတ်မယ်ဆိုရင်ဒီ printer ကအလိုမျိုးထုတ်ပြီးကြာကြီးထုတ်ဖို့ရှိတယ်ဆိုရင်တော့ဒုက္ခရောက်မယ့် feature ဖြစ်ပါတယ် MK3S မှာတော့ power failure မဟုတ်ပါပြီးတော့မှကိုကထုတ်နေတာ 10% ပြီးသွားတယ်ဆိုရင်မီးပြတ်သွားပြီးမီးပြန်လာပြီဆိုတာနဲ့ထုတ်လုပ်ပြီးတော့ 10% နေပြီးတော့စထုတ်မှာဖြစ်ပြီးတော့ Prusa mini မှာတော့အစဆုံးပြန်ပြီးတော့ resume မရတော့ print resume မရတော့အစနေပြန်ပြီးတော့ထုတ်မှာဖြစ်ပါတယ်ဒါလေးတစ်ခုကတော့အဓိကသူ့ရဲ့ကျွန်တော်နိုင်ငံဌာနအားနည်းချက်ဖြစ်ပါတယ်ဒီလောက်ဆိုရင်တော့ Prusa ထုတ်တဲ့ printer တွေထဲမှာအသေးဆုံးလို့ပြောလို့ရတယ် original Prusa mini နဲ့ပတ်သက်တဲ့ printer အကြောင်းကိုသဘောကျလိမ့်မယ်လို့ထင်ပါတယ်အခုလိုကျွန်တော်ဒီပြန်ပတ်သက်တဲ့ video တွေကိုကြိုက်ရတဲ့ဆိုရင်Dr.Mac YouTube channel like and subscribe ပြုလုပ်ပေးတာပါDr.Mac Manly.com နဲ့ဝင်ရောက်ရှိပြီးတော့အခုလိုမျိုးဒီပြန်ပတ်သက်တဲ့ဆောင်းပါးတွေရော video တွေရောကိုကြည့်ရှုနိုင်မှာဖြစ်ပါတယ် Dr.Mac mobile application တွေကိုလည်းသက်ဆိုင်ရာ Play Store နဲ့ Apple iOS App Store တွေမှာဝင်ရောက်ကြည့်ရှုပြီးတော့မှဝင်ရောက် download ဆွဲပြီးတော့မှကိုယ့်ရဲ့ phone ထဲမှာဆွဲထားမယ်ဆိုရင်လည်းအခုလိုမျိုးကျွန်တော်တို့ Dr.Mac ကတင်ထားတဲ့ပစ္စည်းတွေရောဆောင်းပါးတွေရောအချိန်နဲ့တပြေးညီဝင်ရောက်ရှိလို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်